မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့မေလ4ရက်နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်မြို့မင်္ဂလာတုံမြို့နယ်အောင်မင်္ဂလာအဝေးပြေးဝင်းရှိမှရှိတဲ့စစ်ကောင်စီတပ်စခန်းဂိတ်ကိုပြင်းအားမြင့်မိုင်းနှလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စရဖတ်တပ်ပါကင်းကြတဲ့စစ်ခွေးကတော့ထိတယ်လို့တော့မြေပြင်သတင်းအရသိထားပါတယ်လို့ပြောဆိုကြပါတယ်မေလ3ရက်နေ့ည9နာရီခွဲကမှအဲ့ဒီဂိတ်ကိုမြောက်ကလာပမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့2နဲ့ NOKA UG အဖွဲ့တို့ကပူးပေါင်းစစ်စင်ရေးအနေနဲ့တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကြောင့်စစ်ကောင်စီဘက်ကလမ်းများကိုပိတ်ပြီးတော့စစ်ဆေးမှုများရှိခဲ့တော့လဲစစ်စင်ရေးလှုပ်ဆောင်ခဲ့တဲ့အဖွဲ့သားများအားလုံးဘေးကင်းပါတယ်လို့ NOKA UG ကအသိပေးထားပါတယ်။ NOKA UG အနေနဲ့မဟာမိတ်အဖွဲ့များနဲ့အတူမြို့ပြစစ်စင်ရေးများကိုအရှိန်အဟုန်မြင့်ပြီးတော့လှုပ်ဆောင်သွားမှာဖြစ်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီရဲ့တောက်တိုင်များကိုဆက်လက်ပြီးတော့တိုက်ခိုက်သွားမှာဖြစ်တဲ့အတွက်ကြောင့်ပြည်သူများအနေနဲ့စစ်ခွေးရဲခွေးများနဲ့ဝေးရကနေပြီးတော့ရှောင်ကျဉ်သွားကြပါလို့မြောက်ကလာပမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့2ကလည်းသတိပေးထားပါတယ်စစ်စင်လုပ်ငန်းများကိုလှုံ့ဆော်ဖို့အတွက်ပြည်သူများရဲ့ထောက်ပံ့မှုများကိုလိုအပ်နေပြီး၎င်းတို့ရဲ့တရားဝင် Facebook Page ကနေပြီးတော့ဆက်သွယ်ပါဝင်နိုင်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့် update သတင်းကတော့ကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့နယ်ခလာရ284ရှေ့တန်းတောင်စုံစစ်စခန်းကိုတော်လိုင်းတပ်များကတိုက်ခိုက်သိမ်းပိုက်ရာစစ်ကောင်စီဘက်က26ဦးသေဆုံးပြီးလက်နက်40ကျော်နဲ့ခဲယမ်းများကိုရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ3ရက်နေ့မနက်ပိုင်းကကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ခလာရ284အခြေဆိုင်တောင်စုံစစ်စခန်းကို KNL အထူးစစ်စင်ရေးတပ်ဖွဲ့ SOF P29999 အထူးတပ်ဖွဲ့ Lion Battalion Commando စစ်ကြောင်း Federal Wings Cloud Wings Drone ပူးပေါင်းတပ်ဖွဲ့များတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့သိရပါတယ်။တောင်စုံစစ်ကောင်စီစခန်းကိုဖေဖော်ဝါရီလ9ရက်နေ့ကစပြီးတော့စတင်တိုက်ခိုက်ခဲ့ပြီးမေလ3ရက်နေ့မနက်ပိုင်းမှာအပိသက်သိမ်းပိုက်ရရှိခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။စခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီဘက်က26ဦးသေဆုံးပြီးတရဲမှုအပါအဝင်73ဦးထွက်ပြေးသွားတယ်လို့သိရပါတယ်။တိုက်ပွဲကာလအတွင်းမှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှု36ကြိမ်ပြုလုပ်ခဲ့ပြီးတော့တောင်စုံကျေးရွာစင်ပြေးကျေးရွာမှာရှိတဲ့ဘာသာရေးအဆောက်အဦများနဲ့လူနေအိမ်များ90ကျော်ထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ်။ဒေသခံတချို့ထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့တော်လိုင်းပူပေါင်းတပ်ဖွဲ့တွေဘက်ကလည်းရဲဘော်များထိခိုက်ကြဆုံးမှုတွေရှိခဲ့တယ်လို့သိရပါတယ်။သေဆုံးသွားတဲ့26ယောက်ထဲမှာဗိုလ်ကြီး2ဦးပါတယ်။တပ်ရဲမှုဒုတိယဗိုလ်မှူးကြီးတန့်စင်ဝင်းကတော့ထွက်ပြေးလွတ်မြောက်သွားတယ်လို့ Lion Battalion Commando စစ်ကြောင်းကပြန်ကြားရေးတာဝန်ခံရဲဘော်အညာသားကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့စကိုင်းတိုင်းမြောင်မြို့နယ်တဲကိုစစ်ကြောင်းထုတ်ဝင်လာတဲ့အကြမ်းဖက်စစ်ကောင်စီအင်အား100ကျော်ခန့်ကိုတော်လိုင်းအင်အားစု18ဖွဲ့ကပူးပေါင်းပြီးတော့တိုက်ထုတ်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သားတွေဘက်ကထိခိုက်သေးဆုံးမှုများနိုင်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ2ရက်နေ့မှာစစ်ကောင်စီကမြင်းကြံခရိုင်စီမီကုံမြို့စီမီကုံရေးနဲ့စိတ်ကန်းကိုတင်းမော်တွေနဲ့ရောက်ရှိလာတယ်လို့သိရပါတယ်။အဲဒီနောက်မှာတော့မြောင်မြို့နယ်တာတွန်းရွာနဲ့ရွှေလီရွာဘက်ကိုစတင်ပြီးတော့စစ်ကြောင်းထုတ်ဝင်ရောက်လာခဲ့တယ်လို့သိရပါတယ်။အဲ့ဒီစစ်ကြောင်းကိုမင်းတန်းကျေးရွာအရောက်မှာတော်လိုင်းတပ်ဖွဲ့များကစုပေါင်းပြီးတော့စတင်တိုက်ခိုက်ခဲ့ကြကြောင်းဒေါင်းစစ်တီမြောင်ပျောက်ကြားတပ်ဖွဲ့ကတာဝန်ရှိသူကပြောဆိုထားပါတယ်။တိုက်ပွဲကတော့မင်းတန်းကျေးရွာမှာစဖြစ်တာမင်းတန်းကျေးရွာတဲကိုမေလ2ရက်နေ့မနက်ခင်းမှာစစ်ကောင်စီကဝင်ပစ်တာပြီးတော့ဝင်ပြီးတော့တပ်ဆွဲထားတာပြန်မထွက်ပဲညအိတ်တပ်ဆွဲနေလို့မေလ3ရက်နေ့မှာကျွန်တော်တို့တွေကတိုက်ထုတ်ခဲ့တာလို့ဒေါင်းစစ်တီမြောင်ပျောက်ကြားတပ်ဖွဲ့ကတာဝန်ရှိသူကပြောပြထားပါတယ်။တော်လိုင်းရဲ့အဖွဲ့များရဲ့တိုက်ထုတ်မှုကြောင့်အကြမ်းဖက်စစ်ကောင်စီတွေကမင်းတန်းရွာကနေထွက်ပြေးသွားပြီးအရှိတ်တာတွန်းကျေးရွာတဲကိုဝင်ရောက်စခန်းချခဲ့တယ်လို့သိရပါတယ်။စစ်တပ်ရှိနေတဲ့တာတွန်းကျေးရွာတဲအထိကိုတော်လိုင်းအဖွဲ့တွေကလိုက်လံပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။တာတွန်းကျေးရွာတဲအထိကိုကျွန်တော်တို့အဖွဲ့တွေလိုက်ဆော်တာဗျ။လိုက်ဆော်တော့တာတွန်းရွာအရှိတ်ရွှေလီကျေးရွာတဲကိုစစ်ကောင်စီတွေကဝင်ပြေးသွားပြန်ရောအဲ့ဒီရွာထဲမှာစစ်တပ်ကဝစ်နေတဲ့အချိန်ကျွန်တော်တို့ဘက်က drone ပုံးတွေကျဲချတယ်စစ်တပ်ကကောင်းလေးပေါ်ကိုတက်တက်ကြတာပဲသေဆုံးမှုတွေလည်းရှိနိုင်သလိုဒဏ်ရာရတာတွေလည်းများနိုင်တယ်လို့ဒေါင်းစစ်တီမြောင်ပျောက်ကြားတပ်ဖွဲ့ကတာဝန်ရှိသူကရှင်းပြပါရတယ်။လက်ရှိမှာစစ်ကောင်စီတွေတပ်ဆွဲထားတဲ့ရွှေလီကျေးရွာဟာစစ်သင်္ဘောစိုက်ကတ်ထားတဲ့စိတ်ကန်းနဲ့မျက်နှာချင်းဆိုင်မှာရှိတဲ့ကျေးရွာဖြစ်ပြီးတော့တော်လိုင်းအဖွဲ့များကရွှေလီရွာတဲကို60မမ80မမဘုံသီးများနဲ့ဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့ကြတယ်လို့သိရပါတယ်။သေဆုံးထိခိုက်မှုစည်ရင်းကိုတော့စုံစမ်းနေဆဲဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ဝင်ကြီးဌာနများကိုအရက်ဘက်ယာဒူးများနဲ့ပြောင်းရွှေ့သွားတဲ့အသက်55နှစ်အောက်စစ်အရာရှိဟောင်းများကိုစစ်ကောင်စီကအရန်တက်အင်အားအဖြစ်နဲ့တတ်မှတ်ပြီးတော့ပြန်လည်ခေါ်ယူဖို့အတွက်စည်ရင်းကောက်ခံနေပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ AP လကုန်ပိုင်းကစတင်ပြီးတော့စစ်ကောင်စီကဝင်ကြီးဌာနများရှိနန်း CDN ဝန်ထမ်းများတွေကစစ်မှုထမ်းကြမဲ့ဆန္ဒပြုဝန်ထမ်းများစည်ရင်ကောက်ခံမှုနဲ့အတူ
အရက်ဘတ်ဝင်ကြီးဌာနများကိုပြောင်းရွှေ့သွားတဲ့အသက်55နှစ်အောက်စစ်အရာရှိဟောင်းစစ်မှုထမ်းဟောင်းများကိုလည်းအရန်တက်အင်အားများအဖြစ်နဲ့ပြန်လည်ခေါ်ယူဖို့အတွက်စည်ရင်းကောက်ခံနေတယ်လို့သိရပါတယ်ဝင်ကြီးဌာနများမှာအရက်ဘတ်ယာရုများနဲ့ဌာနဆိုင်ရာပုဂ္ဂိုလ်များအဖြစ်နဲ့တာဝန်ထမ်းဆောင်နေတဲ့အသက်55နှစ်အောက်စစ်မှုထမ်းဟောင်းနဲ့အရာရှိဟောင်းများဟာစစ်ကောင်စီရဲ့တိုက်ခိုက်ရေးနဲ့စီရေးလှုပ်ရှားတဲ့တပ်တွေမှာပြန်လည်ခေါ်ယူခန့်အမှာဖြစ်တယ်လို့သိရပါတယ်နှစ်ပိုင်းရှိတာပေါ့ပြည်သူစစ်မှုထမ်းဥပဒေနဲ့စစ်တပ်နဲ့တိုက်ရမယ်ဝန်ထမ်းစည်ရင်ကောက်တယ်အရန်တက်အင်အားဥပဒေနဲ့အရက်ဘတ်ယာရုယူထားတဲ့စစ်အရာရှိဟောင်းစစ်မှုထမ်းဟောင်းစည်ရင်တွေကိုပြန်ကောက်တာကတစ်ပိုင်းနှစ်ပိုင်းကွဲတယ်အသက်55နှစ်အောက်စစ်မှုထမ်းဟောင်းနဲ့အရာရှိဟောင်းတွေကိုလှုပ်ရှားစစ်စင်ရေးမှာစစ်မှုထမ်းမှုအတွက်ခေါ်မယ်လို့ပြောတယ်လို့နေပြည်တော်သတင်းရင်းမြစ်ကပြောဆိုထားပါတယ်စစ်ကောင်စီကအေပီလာ12ရက်နေ့ကအမိန့်ညွှန်ကြားစာတစ်စောင်ထုတ်ပြန်ခဲ့ပြီးတော့အဲ့ဒီအမိန့်ညွှန်ကြားချက်မှာအငိမ့်စားစစ်မှုထမ်းနဲ့စစ်မှုထမ်းဟောင်းများအနေနဲ့အသက်68နှစ်မကျော်လွန်သေးရင်စစ်မှုပြန်ထမ်းရမှာဖြစ်တယ်လို့သိရပါတယ်စစ်မှုထမ်းဟောင်းများအနေနဲ့စစ်တပ်မှာအနည်းဆုံးအချိန်ပြည့်3နှစ်ကနေ5နှစ်အထိတာဝန်ပြန်လည်ထမ်းဆောင်အောင်မှာဖြစ်ပြီးတော့5နှစ်နဲ့အထက်ပို့ပြီးတော့တာဝန်ပေးအပ်ရန်လိုအပ်ပါကစစ်တပ်ဦးစီးချုပ်ရဲ့ခွင့်ပြုချက်နဲ့အမိန့်ထုတ်ပြန်ဆောင်ရွက်နိုင်တယ်လို့ဖော်ပြထားပါတယ်စစ်မှုထမ်းဆောင်ရမယ်စစ်မှုထမ်းဟောင်းများအနေနဲ့အသက်55နှစ်အောက်ဆိုရင်လှုပ်ရှားစစ်စင်ရေးတာဝန်ထမ်းဆောင်မှာဖြစ်ပြီးတော့အသက်55နှစ်ကနေပြီးတော့68နှစ်ဂျားဆိုရင်တပ်မတော်ဌာနချုပ်များစစ်စင်ရေးခြေကုပ်စခန်းများနဲ့နေရာလုံခြုံရေးတာဝန်များကိုထမ်းဆောင်ကြရမှာဖြစ်တယ်လို့စစ်ကောင်စီကမိန့်ထုတ်ပြန်ထားပါတယ်။ဒါအပြင်စစ်မှုထမ်းမှုအတွက်ဆင့်ခေါ်တဲ့အကြောင်းကြားစာများရရှိပြီးတော့သတင်းမပို့တဲ့စစ်မှုထမ်းဟောင်းများရဲ့အငြိမ်းစားလာစာနဲ့အကျိုးခံစား권များကိုဆိုင်းငံ့ထားမှာဖြစ်တယ်လို့သိရပါတယ်။စစ်တပ်မှပြန်လည်ပြီးတော့စစ်မှုထမ်းတဲ့အချိန်မှာမူလယာရုတာဝန်များအတိုင်းပြန်လည်တာဝန်ထမ်းဆောင်အောင်မှာဖြစ်ကြောင်းကိုစစ်ကောင်စီရဲ့အမိန့်ညွှန်ကြားတဲ့အထက်မှာဖော်ပြထားပါတယ်။လက်ရှိမှာဝင်ကြီးဌာနများမှာအရက်ဘတ်ယာရုများနဲ့ပြောင်းရွှေ့တာဝန်ထမ်းဆောင်နေကြတဲ့စစ်မှုထမ်းဟောင်းများနဲ့အရာရှိဟောင်းများဟာစစ်ကောင်စီရဲ့အမိန့်နဲ့ညွှန်ကြားချက်ကိုသဘောကျခြင်းမရှိဘဲစစ်တပ်မှပြန်လည်တာဝန်မထမ်းဆောင်လိုကြဘူးလို့သိရပါတယ်။ကိုတွေကလှုပ်ခဲ့ပေးပြီလေပြန်တော့တာဝန်မထမ်းဆောင်ကြတော့ဘူးတက်ထဲမှာရှိတော့ကလည်းတက်စွမ်းသမျှလုတ်ကန်ခဲ့ပြီးအေးအေးချမ်းချမ်းပဲနေကျင်တော့တယ်လို့အကောက်ခွန်ဦးစီးဌာနမှာဒုတိယညွှန်ကြားရေးမှူးယာရုနဲ့တာဝန်ထမ်းဆောင်နေတဲ့စစ်အရာရှိဟောင်းတဦးကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်နဲ့မန္တလေးမှာညာပိုင်းလျှက်စစ်မီမပေးတော့ဘဲနဲ့အဲကွန်အုံပြုတဲ့သူများပြားလွန်းတဲ့အတွက်ဓာတ်အားမနိုင်မနှင်းဖြစ်ရတယ်လို့နေပြည်တော်လျှက်စစ်ဝန်ကြီးဌာနကပြောဆိုထားတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီကတနိုင်ငံလုံးရဲ့လျှက်စစ်ဓာတ်အားလိုအပ်ချက်ရဲ့90%ဝန်းကျင်ကိုသာထုတ်ပေးနိုင်တဲ့အတွက်လျှက်စစ်မီပြတ်တောက်မှုများဖြစ်ပေါ်နေကြောင်းကိုကြေညာခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်မှာတော့ရန်ကုန်နဲ့မန္တလေးတို့မှာညာပိုင်းအချိန်များမှာမီးလုံးဝမပေးနိုင်တော့ပဲအချိန်တိုင်းမီးပြတ်နေတယ်လို့ရန်ကုန်နဲ့မန္တလေးကပြည်သူတွေကပြောဆိုခဲ့ပါတယ်ရန်ကုန်မှာဆိုရင်တာမွေပဇွန်တောင်တာဂီတာတောင်ကလာတောင်မြောက်အရှိတကုံမှာမီးတွေအရန်ပြတ်တယ်စမ်းချောင်းနဲ့မြို့လေကောင်မှာလည်းညဘက်ဆိုရင်မီးပြတ်တယ်ည9နာရီနောက်ပိုင်းပြတ်လိုက်လာလိုက်တဲ့ကိုဖြစ်နေတာည7နာရီကနေမနက်6နာရီထိမီးပြတ်ချိန်ကပိုများတယ်လို့ရန်ကုန်မြို့ကပြည်သူတို့ကပြောဆိုထားပါတယ်ရန်ကုန်တိုင်းလျှက်စစ်ဓာတ်အားပေးကော်ပိုရေးရှင်းကသတင်းအေးမြစ်ကလည်းနေ့စဉ်ည9နာရီနောက်ပိုင်းရန်ကုန်မြို့မှာအဲကွန်လေးပေးဆက်အသုံးပြုတဲ့သူအလွန်များပြားတဲ့အတွက်လျှက်စစ်မီးဓာတ်အားများမနိုင်မနှင်းဖြစ်ကမကြာခဏဆိုသလိုမီးပြတ်မှုများဖြစ်ပေါ်နေရခြင်းဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။ဒါအပြင်မဟာဓာတ်အားလိုင်းကရရှိတဲ့လျှက်စစ်ဓာတ်အားများဟာလည်းမတည်ငြိမ်မဲနဲ့ဓာတ်အားလျော့နေမှုတွေဖြစ်ပေါ်နေတယ်လို့ပြောဆိုခဲ့ပါတယ်။မန္တလေးမြို့ကပြည်သူများကလည်းလက်ရှိတနေ့ကို24နာရီတည်းက3နာရီဝန်းကျင်သာလျှက်စစ်မီးရတော့ပြီးတော့မီးပြတ်ချိန်နဲ့လာချိန်ပုံမှန်မဟုတ်တော့ဘူးလို့သိရပါတယ်။အရင်ကတော့မီးပြတ်ချိန်နဲ့လာချိန်မှန်တော့လေအခုအခါမှာတော့ပြတ်ချိန်တလို့ပြတ်ပြီးတော့မီးလာချိန်ဟာလည်းအလွန်နှဲပါနေတယ်လို့ပြောဆိုခဲ့ပါတယ်။တရက်မှာ3နာရီလောက်ပဲမီးရတယ်ဆိုတာတစ်ဆက်တည်းမဟုတ်ဘူးနော်။နိုင်ဝက်လောက်လာလိုက်ပြတ်သွားလိုက်15မိနစ်လောက်လာလိုက်ပြတ်သွားလိုက်အဲ့ဒီလိုအပိုင်းပိုင်းနဲ့လာတာကိုအားလုံးပေါင်းမှ3နာရီလောက်ပဲမီးရတာအခုရက်ပိုင်းဆိုရင်အရန်ပိုဆိုးလာတယ်မီးဆက်မောင်းဖို့ကလည်းစီစေးကြီးတာကြောင့်မမောင်းနိုင်ဘူးလို့မန္တလေးမြို့ချမ်းမြသာစီမြို့နယ်ကစတိုးဆိုင်ပိုင်ရှင်တအုပ်ကပြောပြလာပါတယ်တနိုင်ငံလုံးမှာတရက်ကိုလျှက်စစ်ဓာတ်လိုအပ်ချက်9443မဂါဝက်ရှိတော့လေ2800မဂါဝက်ကိုသာထုတ်လုပ်နိုင်တဲ့အတွက်တရက်ရဲ့လိုအပ်ချက်ရဲ့90%ကိုသာထုတ်လုပ်ပေးနိုင်တယ်လို့သိရပါတယ်ဒါကြောင့်လျှက်စစ်မီးအပြည့်အဝပုံမှန်မပေးနိုင်ခြင်းဖြစ်တယ်လို့သိရပါတယ်လက်ရှိမှာဓာတ်အားလိုင်းများဖျက်ဆီးခံရခြင်းဆယ်များမှာရေပြေးဝစွာမရရှိခြင်းတဘာဝတန်းငွေလုံလောက်စွာမရရှိခြင်းတို့ကြောင့်တနိုင်ငံလုံးလျှက်စစ်လိုအပ်ချက်ရဲ့90%ကိုသာထုတ်လုပ်ပေးနိုင်ပြီးရန်ကုန်ကို46%မန္တလေးကို16%ကျန်တဲ့တိုင်းနဲ့ပြည်နယ်များကို38%ခွဲဝေဖြန့်ဖြူးနေရကြောင်းသတင်းရရှိပါတယ်ခင်ဗျာအခုရက်ပိုင်းအတွင်းမှာကျွန်တော်ရဲ့အတန်တွေနာနေတဲ့အတွက်ကြောင့်
လူကြီးမင်းများအားလုံးကိုအနူးအညွတ်တောင်းပန်ပါတယ်ဗျာတီးခံပြီးနားထောင်ပေးကြတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ